လိုင်းပေါ်မှာရှိတဲ့တငယ်ချင်းအားလုံးမင်္ဂလာပါဗျကျွန်တော်မိုးကြီးပါနော်ကျွန်တော်ရဲ့ဖုန်းနံပါတ်ပါကျွန်တော်ဖုန်းနံပါတ်ပါဗျကျွန်တော် live လွှင့်လို့မရလို့မလို့ကျွန်တော်ဒီဗီဒီယိုဖိုင်လေးနဲ့ပဲတင်ပေးလိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို like ပေးပါ share ပေးပါနော်ကျွန်တော်2026 3ချိန်မှာတကွက်ကောင်းကျွန်တော်ပြပေးပါမယ်ရန်3ကွက်နဲ့ကျွန်တော်ပြပေးပါမယ်နော်အဲ့ဒါကျွန်တော်စပြပါမယ်နော်ဗီဒီယိုဖိုင်ရရှေ့တင်လို့မရလို့ဒီမှာကျွန်တော်တို့လိမ္မော်ရောင်ခြေထားတာနဲ့အပြာရောင်လေးခြေထားတာပဲရှိရနော်လိမ္မော်ရောင်ခြေထားတဲ့ဟာလေးကျွန်တော်ပြပေးပါမယ်နောက်ပေါင်းလေးကိုပုံရင်ပြပေးပါမယ်ဗျနော်ဒီမှာရှေ့ပေါင်းရှေ့ခါတိုင်း3ညနောက်ပေါင်း9ရှေ့ပေါင်းရှေ့ရခါတိုင်း3ညရနောက်နှလုံးပေါင်း9ရ3လို့ဖြစ်တာပါနော်ဘိုးရင်လည်းမထင်တော့နော်အဲ့ကလေးကျွန်တော်ချိန်2ချိန်3ချိန်တက်လိုက်တော့ရှေ့ပေါင်းရှေ့ခါတိုင်းခွန်နောက်နှလုံးပေါင်း9ရှေ့ခွန်9ဆိုတော့ဒီမှာ4လို့ဖြစ်တာပါနော်4လို့ဖြစ်တာ3ပြီးတော့4လို့ဖြစ်တာအဲ့ကလေး3ချိန်တက်လိုက်ရှေ့ပေါင်း1ခါတိုင်း9နောက်နှလုံးပေါင်း9 1 9 5ဆိုတော့5လို့ဖြစ်တာပါဗျ5လို့ဖြစ်လာတော့နော်3 4 5လို့ဖြစ်တာပါနော်ကျွန်တော်တို့လည်းမှာ6လို့ဖြစ်ရမှာရှေ့ပေါင်း8ခါတိုင်း9 8ရယ်9ရယ်ခွန်ရယ်နောက်နှလုံးပေါင်း9ပါ9မှ5မှာပါနော်8 9 9မှ5မှာပါဗျနောက်ပေါင်း9နဲ့ပါနော်နောက်ပေါင်း9နဲ့ပါဗျအဲ့ဆိုထိတ်စီးလေးကျွန်တော်ကြည့်လိုက်အောင်နော်ထိတ်စီးလေးအပြာရောင်ခြေထားတဲ့ဟာထိတ်စီးလေးပါနော်ဒီမှာတင်းနောက်ပိတ်ကွာ9ရ1ရ9ရ3ည3ညရ6ရ6လို့ဖြစ်တာပါဗျနော်6လို့ဖြစ်တာပါနော်တင်းနောက်ပိတ်ကွာ9ရ6ထိတ်စီးရ6လို့ဖြစ်တာခွန်နောက်ပိတ်ကွာ4ခွန်ရ4ရ1ရ6ထိတ်စီးရခွန်လို့ဖြစ်တာပါဗျခွန်လို့ဖြစ်တာနော်ဒီမှာ6ပြီးတော့ကျွန်တော်တို့ခွန်လို့ဖြစ်တာခွန်ပြီးတော့8လို့ဖြစ်အောင်9နောက်ပိတ်9နောက်ပိတ်ကွာ3 9နောက်ပိတ်ကွာ3ရထိတ်စီး6 9 3 6ဆိုတော့ကျွန်တော်တို့8လို့ဖြစ်တာပါ8လို့ဖြစ်တာပါနော်တင်းနောက်ပိတ်ကွာ9ရ6ထိတ်စီးရ6ပါ6ပါလေနော်ခွန်နောက်ပိတ်ကွာ4ရ6ထိတ်စီးရခွန်လာပါဗျ6ပြီးတော့ခွန်လာပါနော်9နောက်ပိတ်ကွာ3ရထိတ်စီး6ရ8တာပါ9 3 6ဆိုတော့8တာပါဗျကျွန်တော်တို့လက်မှာ8ပြီးတော့ကျွန်တော်တို့လက်မှာ9လို့ဖြစ်ရမှာ9လို့ဖြစ်ရမှာဆိုတော့6နောက်ပိတ်ကွာ2 6နောက်ပိတ်ကွာ2ရ8ပါ8ရကျွန်တော်တို့တစ်ထိတ်စီးဝင်မှာ9မှာပါတစ်ထိတ်စီးနဲ့နောက်ပေါင်း9ဘူးပရိတ်ပါဗျနော်တစ်ထိတ်စီးကိုနောက်ပေါင်း9နဲ့ဘူးပရိတ်ပါကျွန်တော်အကြိုက်ဆုံးဒါရမ်းပါလေနော်ဒါအကြိုက်ဆုံးကတော့ကျွန်တော်169 163ဆိုတဲ့ကနအကြိုက်ဆုံးပါဗျဒီ3ဘက်ကိုတော့ကျွန်တော်ရမ်းပါပါနော်ဒါအကြိုက်ဆုံးပါ2026 3ချိန်မှာ163ပါဗျအားလုံးကံကောင်းကြပါစေနော်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးလည်း like ပေးပါ share ပေးပါဗျကျွန်တော်တွေ့သမျှမြင်သမျှကျွန်တော်ကိုပြပေးမှာပါနော်တခုမကြံပြပေးမှာပါဗျဒီ line လေးက break လေး
935 950ဆိုတဲ့ကဏ္ဍလေးကျွန်တော်တင်ပေးပြီးပါပြီနော်ကျွန်တော်မွေးကဏ္ဍကျွန်တော်ပုတ်ပေးပါမယ်နော်မွေးကဏ္ဍတင်ပေးထားပါမယ်ဗျ98နှစ်928ဆိုတဲ့ကဏ္ဍဒီနှစ်ထဲမှာထွက်ပေးရမှာနော်ကျွန်တော်အဲ့ဒါလေးမေ့မှဆိုလို့ကျွန်တော်တင်ပေးလိုက်ပါမယ်နော်ကဲအားလုံးကံကောင်းကြပါစေတကယ်ကြီးနေနော်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုလည်း share ပေးပါဦးနော် like လေးပေးပါဗျကျွန်တော်မိုးကြီးပါနော်ဒါကျွန်တော်ရဲ့ဖုန်းနံပါတ်ပါကဲအားလုံးတကယ်ချင်းနေကံကောင်းကြပါစေဗျ